မမေဆွေများတရားသင်တန်းစတင်တော့မှာဖြစ်ပါတယ်ဒီနေ့ရသာသနာတော်နေ့2005ခုကောဇာတကရေ1358ခုနှစ်ဇန်နဝါရီလ10ရက်စနေနေ့ဝိသုဒ္ဓိမထမလံဝိပဿနာအပွဲဤစနေတနင်္ဂနွေတရားသင်တန်းဖြစ်ပါတယ်ဒီနေ့တရားသင်တန်းမှာမဟာစီဆရာတော်ဘုရားကြီးရဲ့ မာလူကျဘုဒ္ဓတို့တရားတော်ကောင်းနှုတ်ချက်ပိုင်းတစ်ခုဝိသုဒ္ဓိမထမလံဝိပဿနာဘွယ်ဥဆောင်နာယကမဟာသဒ္ဓမဇောတိကတဇဆရာတောက်တာဥဆုလကဘောဓဘောမှာဖြစ်ပါတယ်ဒီနေ့တရားသင်တန်းစတင်နိုင်ရန်အတွက်သမ္မာသံဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဘုံတော်ဂုံတော်ညံတော်သူကိုပူဇော်ကြတော်သောအဖြစ် နမောတတ္တဘဂဝတ္တောအရဟတ္တသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတ္တောအရဟတ္တသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတ္တော အရဟတ္တသမ္မာသမ္ဗုဒ္ဓတ္တဒီနေ့တရားသင်တန်းကိုမာလူကျဗုဒ္ဓတို့တရားတော်ကောင်းနှုတ်ချက်အပိုင်းတစ်ခုဟောကြားပေးပါယံမဟာသဒ္ဓမ္မဇောတိကတဇဆရာတော်သာဥဆုလွန်အားယုတ်သေးလေးစားစွာပန်ကြားအပ်ပါရစေ။နေရှိရဲ့ကလ 2020နှစ်တဲ့နော်အဲ့တော့ဒီနေ့ဘာလေးပြောမှလဲဆိုတော့မာလူကျဗုဒ္ဓတုတ်ဆိုတဲ့မြတ်စွာဘုရားဟောကြားခဲ့တဲ့တရားတစ်ပုဒ်ရှိတယ်ဒါဟိုမာသီဆရာတော်ဘုရားကြီးကဝိပဿနာရှုထောင့်ကနေပြီးတော့ရေးသားထားခဲ့တာပေါ့နော်ဒါလေးကိုအကျယ်တည်းလဲအရင်ကငါရဲ့တင်တဲ့နေ့မှာသင်ပေးခဲ့ပြပါတယ် အခုကတော့ကောင်းနှုတ်ချက်သဘောမျိုးလေးနဲ့ပေါ့နော်ဝိပဿနာရှိတော့ကတမန်လူတွေနားလေလွယ်အောင်ပေါ့နော်တမန်လူတွေမှတ်သားနိုင်အောင်တင်ပြသွားမှာဖြစ်ပါတယ်အဲ့တော့မာလူကျဒီပုဒ်ရဟန်းကြီးကတက်တော်90ကျော်ပဲပေါ့နော်ဒါပေမဲ့လဲထူးခြားတာကပေါ့နော်မြတ်စွာဘုရားရဲ့လက်ထက်မှာ လွယ်လွယ်ကူကူလဲကျင့်တယ်ပေါ့နော်အကျင့်လွယ်ကူတယ်ပေါ့လင်းမြန်လဲမြန်တယ်လဲသိခွင့်ရသွားတဲ့ပုဂ္ဂိုလ်ပေါ့နော်နောက်ခုနှစ်ပါးရှိတယ်ဒီမှာလူကျပုဒ်တာဆိုကိုရောကြီးရဲ့ဘာကြီးကဒါရုစရိယဆိုရဲ့ယဟန်ကြီးရဲ့ပေါ့နော်အဲဒီနေ့ပါးကမြတ်စွာဘုရားရဲ့တုတ်တန်ဒေသနာတွေမှာမြင်မြင်ကမြတ်ကြားကြားကမြတ်တိတိကမြတ်တိတိကမြတ်ဆိုတဲ့ဒီတရားလေးတစ်ပုဒ်ဟောလိုက်တာနဲ့
toare nyan lin ni ya toare bo no alon thu ja da ai lo myat swa bya di tia ho de the ma bo tinaw vipattana ne patte pi yo pyo ja me so lo shin le yauk de nan ni ko anisa dukkha anatta shu de bo no adika ro da ba be yauk de nan ni ya Jong days I am shibi, jong in chop yok doan needed by what the other cool. I met the Ashima doing your name, my rope. Mamiere, the warning at him in Lare. Pitam Janier to a senior at the warning at him in Lare. Cool up by Lumia, whoop, I knew Lamishi was so red. Through the world, some people needed the Ari, well, Lule. တရားထုတ်သူရဲ့ဉာဏ်ထဲမှာရှုထောင့်သုံးမျိုးကနေပြီးတော့เนาะထင်ပေါ်တတ်ကြတယ်ဒါကတရားအားထုတ်သူဘက်ကနေပြီးတော့ဉာဏ်ထဲမှာပေါ်လွင်ထင်ရှားတာယုတ်တည်နေတဲ့တဘာဝတရားကြီးကတော့အကြောင်းတိုက်ဆိုင်ဖြစ်ပြီးတော့အကြောင်းကင်ချုပ်ပြောင်းနေတဲ့တဘာဝတရားတစ်ခုပါပဲအဲ့မဲ့ဒီတဘာဝတရားကိုချင့်ကဲ့ကြရတဲ့အခါမှာထူးထူးခြားခြားပေါ့เนาะမြတ်စွာဘုရား
ဒီပုဂ္ဂိုလ်အုပ်ကိုမိပြုပြီးဟောကြားခဲ့တဲ့တုတ်တန်ဒေသနာလေးတွေဟာအလွန်စိတ်ဝင်စားဖို့ကောင်းတယ်။ဒါကလည်းမာသီဆရာတော်ဖျားကြီးလက်နှစ်သက်တယ်လို့မာသီဆရာတော်ဖျားကြီးရဲ့ဆရာဖြစ်တဲ့မင်းကွန်းဇေရဝန်တထုံဆရာတော်ဖျားကြီးကလည်းဒီရှုတော်ကိုအလွန်နှစ်သက်ခဲ့ဝင်ရတယ်။ဒါကြောင့်မလို့မာသီဆရာတော်ဖျားကြီးတို့တရားပြတဲ့အခါမှာမြင်းမြင်းနဲ့မှတ်ကြားကြားတဲ့မှတ်ဆိုတော
တင်ကြပြတ်တာပေးခဲ့တာပေါ့နော်ဒါပေမဲ့လည်းဒီမြင်မြင်နဲ့မှတ်ကြားကြားတယ်မှတ်ပေါ့နော်ထီထီတယ်မှတ်တွေးတွေးတယ်မှတ်ပေါ့လန့်လန့်နဲ့မှတ်ချချတယ်မှတ်ဆိုတာဘလောက်နဲ့နဲလဲဆိုတာအကျွန်တော်တို့စဉ်းစားနိုင်ခဲ့တော့တိနဲ့ကိုကျွန်တော်တို့မသိနိုင်ခဲ့ဒါကြောင့်မို့လည်းမြင်မြင်နဲ့မှတ်တယ်ကိုမြင်တာတွေကိုမြင်တယ်မြင်တယ်ဆိုတော့ ဒူတိုင်းတော့မြင်တာရောမြင်တယ်လို့သိမှာပေါ့နော်ဒါပေမဲ့ပညာမဖြစ်ခဲ့ဘူးကျွန်တော်တို့မဖောက်ထွင်းနိုင်ခဲ့မဖြိုခွဲနိုင်ခဲ့ဘူးပေါ့ဒါလေးကိုမာသီဆရာတော်ဖေကြီးကမာလူကျပုတ်တရားတော်ဆိုပြီးတော့ဆရာတော်ကြီးကတော့အပ္ပစင်ဟောကြားတာပေါ့ဆရာတော်ကြီးကရိတ်တာမှာဒါပေမဲ့ဒါလေးကိုနောက်ပိုင်းမှာဆရာတော်ကြီးဟောကြားတဲ့တရားတွေကိုစာပေနေနဲ့ ကူးယူပြီးတော့စာအုပ်ထုတ်ခွဲတာပေါ့ဒါတွေကိုကျွန်တော်တို့ဖတ်ကြရပြီးတော့နားလည်ခွင့်ရတယ်မိမိနားတယ်တာလေးလည်းပြန်လည်းမျှဝေခွင့်ရခဲ့တယ်ပေါ့ဒါမှမဟုတ်ဒီအခုမှာသေဆရာတော်ဘုရားကြီးဟောကြားတဲ့မာလူကျပုဒ္ဒတရားတော်ဆိုရပိုင်းကိုပထမအနေနဲ့ဖတ်ကြရင်ရှင်းလင်းတင်ပြမှာဖြစ်ပါတယ်မာလူကျပုဒ္ဒတရားတော်မာစီဆရာတော်ဘုရားကြီး ကောင်းနှုတ်ချက်အပိုင်းတစ်မာလူကျပုဒ္ဒရဟန်းသည်အသက်80ကျော်90အရွယ်ပုံမင်းရင်းရော်လှနေပါပြီမြင်တိုင်းကိလေသာဖြစ်ခွင့်မရအောင်မြတ်စွာဘုရားကမာလူကျပုဒ္ဒအားမေခွန်းထုတ်ပြီးမေးတော်မူခဲ့ပါတယ်မေခွန်းဆံရဆောင်ပုံများတိမမြင်ရရာကိလေသာသူဟာသူငြိမ့်သည်နှင့်မြင်ရရာမှာကိလေသာ ကိန်းကဖြစ်နိုင်သည်သုံးမြင်နိုင်မှရှိကိလေသာစုကိမှုပဲသင့်သည်လေးမေခွန်းဖြစ်ပင်လုံငန်းစဉ်ပေါ်လွင်စေခဲ့သည်ဉာဏ်နဲ့စပ်ပြီးမေးတော်မူသလိုကြားစရာအတန်းတွေ့စရာအထိသိစရာအသွေးစသည်တို့နှင့်လဲစပ်ပြီးမေးတော်မူပါれဥပ္ပါဒိအဲ့တော့ဘာလို့ပြောချင်တာလဲဆိုတော့မာလူကျဗုဒ္ဓ ရဟန်းကြီးအသက်တော်80ကျော်90ဆိုတော့ကျွန်တော်တို့အနေနဲ့တော့အားရှိဖို့ကောင်းတာပေါ့နော်ဒီလောက်အသက်တော်80ကျော်90အရွယ်တောင်မှတရားသိနိုင်တယ်ပေါ့ဒါပေမဲ့လည်းပါရမီပေါ့နော်ပါရမီရဲ့တိတ်ဘုရားတွေကဖြည့်ဆည်းခဲ့တဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်မြင်လွယ်တိလွယ်ပေါ့နော်ဖြစ်သွားတာဒါပေမဲ့မာလူကျဗုဒ္ဓရဟန်းကြီးကလည်းအသက်အရွယ်လည်းအူကြီးတယ်ပေါ့ မေကွန်းနေရာလေသူအများကြီးမိတယ်မြတ်စွာဘုရားလောကရှိလားတမလွန်လောကရှိလားစုံလို့ပါပဲသူမြတ်စွာဘုရားကိုမေကွန်းနေဘဝဆိုရရှိလားနောက်ဘဝဆိုရရှိလားပေါ့မရှိဘူးလားပေါ့အဲဒီလိုတွေမေကွန်းနေအများကြီးမိတယ်မလူကျဗုဒ္ဓတကယ်လို့မဖြစ်ရင်တဲ့သာသနာဘောင်ကနေထွက်မှာတဲ့မြတ်စွာဘုရားဒီထောင်တားတဲ့သာသနာဘောင်ကတော့ချင်းကြောက်သေးတယ်တက်လား တဲ့ယူရလည်းမြတ်စွာဘုရားရဲ့ကြီးမှာပေါ့ဒီမောကြီးတော့သူမေးတာကိုဖြေအောင်မြတ်စွာဘုရားကိုလည်းအကြက်ကင်သေးတာမြတ်စွာဘုရားလည်းပြောလိုက်တယ်မေးတာတွေဘာမှမဖြေနိုင်ဘူးတဲ့ဟုတ်လားလူထွက်ချင်းထွက်ပဲသာသနာဘောင်ကနေဒါပေမဲ့မြတ်စွာဘုရားပြောတဲ့စကားကအလွန်မှတ်သားပွဲကောင်းကိုကဘာနဲ့တူနေလဲဆိုမြတ်မှန်နဲ့လူနဲ့တူနေပြီတဲ့ မြန်မာနယ်လူတဲ့သူကမြန်မာထားတဲ့လူကဒီမြဘာကြောင့်ပြစ်တာလဲဘယ်ကလာတာလဲဘယ်သားနယ်လူတွေစသည်ဖြင့်ပေါ့နော်အဲ့ဒီမေကွန်းတွေကိုတီးရမှာစေကုခံမယ်ဆိုရင်တော့မင်းသေးရုံပဲရှိမှာပဲတဲ့အဲ့တော့မြန်မာနယ်ဘာလို့ရအောင်ရင်းနှုံးစေကုပေါ့အဲ့တော့
ဘောပေါ်မှာကျွန်တော်လည်းမြင်ရမနဲ့လူလိုပဲသိအကြောင်းနေပြပြီးဟိုမေးဒီမေးဟိုဟာသိကျင်တရားသိကျင်နေကြတာပေါ့နော်ပြီးတော့သိကျင်တာတွေကများနေဒါကအလွန်စဉ်းစားဖို့ကောင်းတယ်မြတ်စွာဘုရားတုတ်တန်ဒေသနာတွေမှာကအဲ့တော့ဘာသိရတော့မှလဲဆိုတော့အဓိကတော့သစ္စာ၄ပါးသိဖို့ပဲ အဓိကအနည်းချုပ်ကတော့သစ္စာ၄ပါးသိဖို့ပဲဒါလွယ်လွယ်ကူပြောရရင်နောက်ဆုံးဘာပြောရမှာလဲဆိုသစ္စာ၄ပါးသိဖို့ကစာဤပေဤစံနေလောဘဆုမောဒါလူရင်းစွာသိဖို့ပဲအနည်းချုပ်ကတော့ကျွန်တော်တို့ကဒီအခြေအနေရောက်သွားပြီမြတ်မှန်နေတဲ့အခြေအနေရောက်နေပြီလေကိုယ့်တက်ကိုကယ်ဖို့ပေါ့နော်ဒါပဲရှိတော့တာပဲကျန်တာတွေသိသိကျင်မနေတော့နဲ့တဲ့ အဲ့တော့မြတ်စွာဘုရားကဘာလေးပြောလဲဆိုမြင်တိုင်းကိလေသာဖြစ်ခွင့်မရအောင်မြတ်စွာဘုရားကမာလူကြပုတ္တာကိုမေးခွန်းထုတ်ပြီးတော့မေးတယ်တခါလေကျတော့တရားဟောနေလေးရလေမေးခွန်းနဲ့တူဟောဟောသွားတာလေရှိတယ်ကိုကမေးမပြီးတော့သူဖြေတဲ့ပုံမှန်လေးတွေပဲပြန်လဲပြီးတော့ရှင်းပြီးသူ့အမြင်လေးတွေပုံမှန်တစ်ချက် ပြုတ်ပြင်းပေးလိုက်တာတခါလဲတင်းနေတာမဟုတ်ဘူးသိအောင်အစာဆုံးနေသူ့ရဲ့အမြင်တွေပြောင်းအောင်ဘယ်လိုရှုထောင့်ငါဆိုတာသူကပြန်ဖြေမှအဲ့လိုမေးပြေလုံရင်းနဲ့လေတရားလေးတွေကမြတ်စွာဘုရားဟောကြားနေစနစ်တွေပေါ့နော်အလွန်တူယူဖို့ကောင်းပါတယ်အဲ့တော့မေးခွန်းဆိုင်ရာဆောင်ပုံများဆိုပါမာသီဆရာတော်ဖျက်ရမမြင်ရရာကိလေသာသူ့ဟာသူငြိမ့်တယ် အဲ့တော့မမြင်ရရာကိလေသာသူ့ဟာသူငြိမ့်နေတော့မမြင်ရတဲ့ပုံမှာကိလေသာတွေဘာမှမဖြစ်ဘူးတဲ့နော်အဲ့တော့ကိလေသာဆိုအလိုလိုဖြစ်နေတာမဟုတ်ဘူးကိုပြောတာတော်နေဒီစာလေးအတိတ်ပဲကဘာအတိတ်ပဲလို့ဆိုမမြင်ရရာကိလေသာသူ့ဟာသူငြိမ့်နေဆိုတာကိလေသာတွေကသူ့ဟာသူဖြစ်နေတာမဟုတ်ဘူးအာယုံရှိမှမြင်နေဆိုအာယုံအာယုံရှိမှစိတ်ဖြစ်တယ် ဒီအာယုံပေါ်မှာမူတည်ပြီးကိလေသာတွေဖြစ်ကြတာအဲ့တော့မမြင်ရရင်တော့ကိလေသာသူ့အတူငြိမ့်နေတာပဲကိလေသာမဖြစ်ဘူးမမြင်ရတဲ့အပေါ်မှာအဲ့တော့အာယုံရှိမှစိတ်ဖြစ်တယ်ကျွန်တော်တို့သင်နေတာအာယုံမရှိရင်စိတ်မဖြစ်ဘူးအဲ့ဒီတိုင်းပဲဒီမြင်ရတဲ့အာယုံတွေပေါ်မှာပဲအာယုံပေါ်မှာပဲအာယုံရှိမှပဲကိလေသာဖြစ်တယ်သူလိုလိုဖြစ်နေတာတော့မဟုတ်ဘူးကျွန်တော်တို့အလကန်းနေရင်ကိလေသာတွေထားကြွတ
Allo, mango tiam, genero akua, by main charge at the good good tedious, I say to Emma. Tea the young boy, no? The gay glutin is shasha. A madil. Bao dia, my leather, the candy jam, ho dowl, and home and dia, my pietalo. Ho dowl, and ho de, lo mamma gang and the bullo. Jazz a gandy, I bureau kenny. Ho dow, ho de, lo mamma gang and the woozer, general, ma ho dow, dima, or did lo loin, ma ho poo. Ma ho poo, so at dima, I did lo loin, ho de. Ma ho poo, so I go madi, eh? Ho the lulum, ho the lulu, general, madi jam, ye yam. General, dear. I know, dee, mammy, I ya, gilly, that do I do nyan these, you know, a deesa fellowship. Dee the lulu, hold the lulu, ma hold the lulu. Go say, Tema, me ya. By my name, my dee, and I'll mohal cora. I know, mammy, loga, my boy, no, mammy, ya, no matter, be gilly, that piamaro, daia, dea la, ta, bionis, ya, la, look. A bit dim, was she? Nabi me bahu pai main nenek madi dia, tu. Kili dari alu lupa je nama mu. Ayuh mesi we ne be kili dama mepi mu. Babi lule, arah mana biasio? Ayuh si ma we seisu apa je dah. Kili dah tu si ma we apa je dah. Si dama mepi buzo kili dah le be apa kau ni aroma. Jaga tiji caya di dia, pai main caya di dia, madui mawe di dia. You know, who are the Lulu net? Oh, Mamma, I don't beg you, little Pier, my legs, who I hold the Lulu net. Hold the Lulu net, my whole data. By my name, Madi data. Mahodao, Mahoda, lo, didi, Madi, do it. Hold down, let by my name, and down, hold there, lo, some veggie jab, yo.
ပြောရတဲ့တတ်တည်းမရှိဘူးဒါမှမဟုတ်တရားတွေပြောတဲ့အခါမှာကိုကလိလာမှတ်သားပြီးပြောတဲ့အတွက်ပိုင်ပိုင်နိုင်နိုင်သိမသိဘူးဘလို့ပြောရင်မဟုတ်တာမှန်းလည်းမသိတဲ့အတွက်မဟုတ်တာပဲကိုလည်းရိုင်းစင်းသွားတတ်တယ်သူကဘာဖြစ်လို့လဲဆိုဘလို့ဆိုရင်မဟုတ်ဘူးဆိုတာသူသဘောမပေါက်ဘူးမပြုလို့လဲသူကိုယ်တိုင်ပိုင်ပိုင်နိုင်နိုင်မဟုတ်တာရောဟုတ်တာရောသိခဲ့တဲ့အရာမဟုတ်ဘူးကိုယ်အတွေ့
ပြန်ပြောရတာပြန်ပြောတော့ဘယ်လိုဖြစ်နေလဲဆိုတော့ပိုင်ပိုင်နိုင်နိုင်ဓာတ်ကြီးကိုဟုတ်တယ်လို့သိဖို့ကမဟုတ်တာကိုလည်းပိုင်ပိုင်ချာချာသိရမယ်ဟုတ်တယ်နဲ့မဟုတ်တာကိုပိုင်ပိုင်ချာချာသိမှဒါဟုတ်တယ်ဆိုတာကိုရဲရဲဝံ့ဝံ့ပြောရဲတာဒါကြောင့်မလို့ဒီတရားတွေပြန်နေပြောပြတဲ့အခါမှာဘာလို့ကိုကမရဲရဲနာလဲဆိုတော့ကိုကိုယ်တိုင်းဖြတ်သန်းလာမှာပဲဒါကမဟုတ်ဘူးဒါကဟုတ်
ကိုမြဲတဲ့အနေနဲ့ကိုကကိုစိတ်ထဲမှာအဲ့ဒီရှူတောင်းကမပြောပင်နဲ့လဲအဲ့လိုစဉ်းစားနေအဲ့ကိလေသာကိန်းပြီးသွားတာပဲ။ဒါကိန်းကဖြစ်နိုင်သည်ဆိုတာကျွန်တော်တို့သိသလိုလောဘတွေဒေါသတွေဖြစ်တာမဟုတ်ဘူး။ဒါကကိန်းတာမဟုတ်ဘူးဘောလွင်ထင်ရှားပြီးဖြစ်ပြီးသိတယ်။ပြောကြဆိုကြကြိုက်တယ်မကြိုက်ဘူးတွေပေါ့နော်လောဘဒေါသတွေ။ဒါပေမဲ့အခုကမြင်ရရမှာကိလေသာကိန်းသွားတာ။ဘလို့ကိ
ကိုယ်ကိုယ်ကိုယ်လည်းမသေးတဲ့သဘောနဲ့ဘာမှမပြောင်းလဲဘူးမြဲတယ်မနေရလဲငါပဲကနေလဲငါပဲကိုယ့်ကိုယ်ကိုစဉ်းစားကြည့်ပေါ့နှလုံးမသွင်းမိလို့ရတော့မြဲတဲ့အနေနဲ့ပဲစဉ်းစားတာပဲကိုယ့်ကိုယ်ကိုယ်လည်းစဉ်းစားတယ်ဘာဆိုင်ရင်ကောင်းမယ်ဘာလုပ်ရရင်ကောင်းမလဲဆိုတဲ့ကောင်းတဲ့ချမ်းသာတဲ့ရှူရောင်းကလည်းကိုယ်ကစဉ်းစားတယ်အခိုင်အမာနဲ့တာရရောက်ကြရင်မိမ့်ပါတယ်
tin shani at way. No, mina jara rimma. Gilida, gain ya. Gain up your name, the gain mini, I won't be with you not well. Say, take us the ego, Matami, with the loo reading. Go tell my ball room in a whoop yora. My ball room gain it out. Najamlo mia yama gilida. Gain up your name, eat it. These are lady at the young as a winner. Do the word of our worry go, say Tema, Bolwin Tisha, or Nale Wuzra. Alone and never, eh? I've been my legend of Medina in the other jaw, Mashiro, Tisali Palaidane. Me and I must shoot, Gilizu. Game move, then. I know the aunt who did the Gilida, Gaina Gilida, Peter. Say Tema, Loba, Doda, Moari. ပေါ်လို့ဖြစ်နေတဲ့ဟာတွေကိုပြေးတာမဟုတ်ဘာလို့တရားလေးတိုင်းနေရဲဆိုရင်အဲ့ဒီအချိန်မှာလောဘလည်းမဖြစ်ဒေါသလည်းမဖြစ်ဘာလေးရှိနေလဲဆိုမောဟလေးရှိနေတဲ့အမှန်မသိတယ်ဘာမှမသိတယ်မြင်နေကြတဲ့နည်းနည်းစားတဲ့ဒီတဲ့တွေးတဲ့ပုံမှာမမြဲဘူးလို့အမှန်မသိတယ်ဒီသဘောတရားတွေကလည်း ချင်းနေစင်းရဲတယ်စင်းရဲတယ်စင်းရဲဆိုဒီယုံနယ်သဘောတွေကအိုမင်းကြီးရောတဲ့ရှိပြေးနေတာပဲသူ့လည်းကြာကြာလေးထိုင်လာရင်ဖောက်ပြန်တာပေါ့နော်ရုပ်တရားနာရာကျင်နာတွေဖြစ်လာတောင်းနာတင်နာတွေနဲ့ဒီခန္ဓာကိုယ်သဘောကစဉ်းစားခြင်းစင်းရဲတဲ့သဘောသူ့ကိုပြုတ်ပြင်ပေးနေလို့အေးရတာတွေမျက်နှာသိပြီးသွားတိုက်ပြီး ကျွေးပြရလမ်းလျှောက်ပြရထိုင်ထားလို့ပြရတချို့အေးရဝင်လိုက်ထားရင်တော့မချက်ချင်းမထားနိုင်ဘူးလူကတောင့်တင်းနဲ့ညောင်းနာနေရပဲသူ့ကိုနှိမ့်နယ်ပေးရသေးတယ်အဲ့တော့ဒီယုံခန္ဓာရဲ့သဘောပေါ့နော်မမြဲတဲ့သဘောမြင်ကြားနန်းစားတိတွေးတွေပေါ်မှာမမြဲတဲ့သဘောစင်းရဲတဲ့သဘောကိုယ်လိုတိုင်ဘာမှမဖြစ် အဲ့တော့မြင်နိုင်မှရှုကိလေသာကိမှုပဲတဲ့နေသွားနှမွေရှင်ကိုအမှုမဲ့မမဲ့နေရင်ဒီခန္ဓာကိုယ်ကိုမြဲနေတဲ့အနေနဲ့လဲဝတ်စင်းစားတယ်ကောင်းခြင်းနဲ့အနေနဲ့လဲစင်းစားတယ်ကိုလိုတိုင်းဖြစ်ချင်တာပေါ့နော်အခိုင်အမာအနေနဲ့လဲစဉ်းစားနေပုဂ္ဂိုလ်တရားဝငါသူတို့အနေနဲ့လဲအဲကြောင့်မလို့မြင်နိုင်မှရှုကိလေသာ ကိမှုပဲတဲ့နဲ့အဲ့တော့မြင်နိုင်မှရှုဆိုတာလေးကလေတော်တော်ခက်တာပေါ့နော်ကျွန်တော်တို့မြင်နေရပဲမျက်လုံးဖွင့်မြင်နေတာမြင်နိုင်မှရှုရမယ်ဆိုရင်တော့တရားအမြဲမှရှုရတော့မယ်အဲ့တော့ကျွန်တော်တို့ကိုယ်ကိုမြင်နိုင်မှရှုနိုင်သလားဆိုရဒီစကလုံးလေးကအလွန်စဉ်းစားဖို့ကောင်းတာပေါ့နော်အဲ့တော့မောဟကုစရာတော့ဖျားကြီးပြောသလိုမင်းတို့ကိလေသာကြာမထိုးပေးစေနဲ့ဆိုတော့ကျွန်တော်တို့ကကိလေသာကြာ ยุคติเนี่ยนี่เว้อเมญ่มาบิกิเลสตาจาไม่ทุออกเสียรอยะตรีไปดิเนาะอะก็ผั่วฤจองติวีตาဖြစ်နေလို့ตรีလေးပဲจาทุออกလုတ်ပါဘာဖြစ်လို့လဲกิเลสตาအများနေတော့လीตรีจาทุဖို့တော့မနဲ့လုတ်ရတယ်လက်တွေ့ဘောရတယ်မှာလက်တွေ့မကြအောင်စဉ်းစားရတာအဲ့ဒါမဲ့မြင်နိုင်မှရှုกิเลสကိမှုပဲတင်နေမြင်နိုင်မှရှုဖို့မပြောနဲ့ မြင်တဲ့ပုံမှာလောဘဒေါသမောဟလေးဖြစ်နေလားလို့စဉ်းကျင်ဖို့တော့မနဲ့သတိပေးရတယ်။ကိုမြင်တဲ့ပုံမှာလှလိုက်တာလို့စိတ်ထဲကပေါ်သွားရင်အော်ဒီမြင်တဲ့ပုံမှာလောဘလေးဖြစ်သွားပါလား။ကိုမြင်တဲ့ပုံမှာမကြိုက်ရင်ဒေါသလေးဖြစ်သွားပါလား။တမန်မျက်စိလေးဖွင့်လို့မြင်လို့ရှိရင်အော်ဒီမြင်တဲ့ပုံမှာလောဘလည်းမရှိဘူးဒေါသလည်းဖြစ်မနေပါဘူးဆိုတော့ဒီလိုလေးတောင်ကျွန်တော်တို့ကစဉ်းစားတတ်တဲ့အ
chin aruga.
ကိလေသာမရှိတာမရှိတဲ့ကိလေသာမရှိတဲ့သဘောရဲ့ချမ်းသာကိလေသာမရှိတဲ့သဘောရဲ့ငြိမ်းမှုကိလေသာမရှိခြင်းရဲ့အရသာကိုကျွန်တော်တို့မသိသေးဘူးမသိသေးတဲ့အတွက်ဒါကလည်းသိစိတ်ထဲကသိတောင်းတတာမဟုတ်ဘူးလောကဓာတ်တော်မှာလည်းပင်မနေတဲ့သဘောရှိတော့သိမလို့ခြင်းစိတ်ကဘာပြုလို့လဲကိလေသာငြိမ်းတဲ့သဘောဓမ္မအရသာကိုကျွန်တော်သိမခံစားဘူးသေးတော့မနစ်သက်ကြသေးတာပေါ့နော် ဒီအလေးနဲ့နေရမယ်လို့စိတ်ထဲမှာလည်းမပေါ်လွင်ကြသေးတာပါ။ဒါကြောင့်မလို့မြင်တိုင်းမှတ်ရှုကိလေသာဂိမ်းမှုပယ်တဲ့သည်ဆိုတာလည်းအလုံးမှတ်သားစရာကောင်းပါတယ်နော်။ဟုတ်ပြီ။နောက်တစ်ခုကတော့မေကွန်းမြင့်ဖြင့်လုပ်ငန်းစဉ်ပေါ်လွင်စေခဲ့သည်ဆိုတာကဒီလိုမေကွန်းလေးတွေကိုကိုစဉ်းစားတာနဲ့ဖြေလေးတွေကတွေ့လာမှာ။အဲ့တော့မြင်တိုင်းမှတ်ရှုကိလေသာဂိမ်းမှုကိလေသာဂိမ်းတော်တာနဲ့ ကိမှုပယ်လိုက်တယ်နဲ့ပယ်ရောက်တာနိဗ္ဗာန်ရောက်သွားတာပဲနော်လာကျွန်တော်တို့ကကိလေသာကိန်းတာကိုပယ်လိုက်တယ်နဲ့ကိလေသာတွေငြိမ်းသွားရင်ပယ်ရောက်ပါနိဗ္ဗာန်ရောက်တာအဲ့လိုမေကွန်းပြင့်မြင်လုပ်ငန်းစဉ်ပေါ်လွင်စေခဲ့ပြီဆိုတာလေဒီလိုလေးဆရာတော်ကြီးဟာရေးသားထားတာဖြစ်ပါတယ်နော်ဟုတ်ပါပြီအဲ့တော့ဝိပဿနာလုပ်ငန်းစဉ်အကျဉ်းချုပ်တဲ့ဖတ်ကြအောင်စို့ဝိပဿနာလုပ်ငန်းစ
data madam, but wait that the in your mia pilladan. Ne, do they do that madam, but wait that the do they jaya the night. Do that madam, but wait that the jayo mia pilladan. Though mude muda madam, but wait that the mude, twenty yadi night, muda madam, but wait that the twenty yo mia pilladan. Le, when yade, when yada madam, but wait that the when yade, di yadi night. When you are done, madam, but wait that the deal, my chiller down. A gin chombonga, Nana, Sara, Tila, Domu, Muda, who you, Yau Yadi, they are the mute, a pit, hold on, Mubare. Neither mamma, neither ha, madami, Nami, do adasure, Nahamaho, Namaho, Nai Adamho, Chombi, Hoja Romure. Oh, Babby, head of the Haga, era, coma. ဟမ်မြင်းမြင်းကမြကြာကြာကမြတိတိကမြတိတိကမြဖြစ်သွားရင်တရားရသွားဘာနဲ့သွားတာမှာနတ္တလက္ခဏာတုတ်တံပါနေတ္တမမနေတော့မတ္တမိနမေတော့အတ္တတိငါဟာမဟုတ်ငါမဟုတ်ငါဤအတ္တမဟုတ်ဆိုတာလေးကိုမြင်သွားပြီးတော့သဘောပေါက်သွားတာပဲသဘောပေါက်သွားပြီးတရားသိကွင် ရတော့တာပေါ့ကိလေသာတွေငြိမ်းတော့တာပဲဒီထဲမှာဘာအနိစ္စဒုက္ခမှာမပါဘာဖြစ်ပြမှာမပါခဲ့ဉာဏ်နဲ့တခါတည်းထိုးထွင်းသိမြင်ပြီးတော့ဉာဏ်နဲ့ဖောက်ထွင်းသွားတာပေါ့เนาะတချို့ကဒါကိုဓမ္မနုပတ္တနာလို့အဲ့လိုလေးလဲပြောကြတာပေါ့เนาะသူကပခုတ်ကူဆရာတော်ဘုရားကြီးဆိုပရမတ်တွေကိုတိုက်ရိုက်ရှုတယ်ပေါ့ဒီလိုတွေပြောတာပရမတ်ဉာဏ်နဲ့ကြာကြာနေရမယ်ဆို အမှန်တော့မြင်းမြင်းကမြတ်စွာဒိဋ္ဌိဒိဋ္ဌမတံဘဝိတ္တိမြင်းမြင်းယုံမြတ်ဖြစ်လက်တဲ့အဲ့တော့ကျွန်တော်တို့ကအရင်ကဒီစာကြီးရင်နားကိုမလဲမြင်းမြင်းနဲ့မှတ်ဆိုလဲကိုမြင်တာတွေကိုမြင်နေမြင်နေပေါ့နော်ကိုလည်းဘာမှမသိဘူးအခုတော့ဒီမြင်းမြင်းကမြတ်ဖြစ်လက်တဲ့ပေါ့နော်ကျွန်တော်တို့ဘာလေးသင်သွားနိုင်လဲဆိုရှင်းစိတ် နောက်စိတ်လေးကိုသိကွင်ရခဲ့တယ်။တိတ်အကျိုးများတဲ့ဒီရှင်းစိတ်နောက်စိတ်လေးကိုကျွန်တော်ကပေါ်ပေါ်လေးသဘောထားတာ။များစွာဘုရားလက်ထက်တောင်မှဒီဟာလေးတစ်ခုကိုသဘောပေါက်တာပြီးတော့တရားရရသွားတာဟိုထင်ရှားတဲ့ထူးခြားတဲ့ပုဂ္ဂိုလ်နေရောက်ဒီပါလူကျပုဒ်တာဆိုရဟန်းကြီးနဲ့ဘာကြီးကဒါရုစရိယဆိုတဲ့ရဟန်းကြီးတို့နှစ်ပါးကိုတုတ်တန်ဒေသနာတစ်ခုအနေနဲ့မြတ်စွာဘုရားဟောကြားခဲ့တာထင်ရှား
ဒါကြောင့်မလို့လေမြင်းမြင်းကမြတ်မြင်းမြင်းနဲ့မှတ်ပေါ့။ဒါပေမဲ့ကျွန်တော်မြင်းမြင်းနဲ့မှတ်ဖို့ကသဘောပေါက်ဖို့တော်တော်ခက်တာ။ဒါပေမဲ့ကျွန်တော်တို့မှာပါဠိအခုသင်ခွင့်ရလားသင်နိုင်လားလဲဆိုတော့မျက်စိကမြင်တာနွားနို့ရင်တော့မြင်ဘယ်လိုပဲဖြစ်တော့မြင်းမြင်းနဲ့မှတ်ဆိုနွားနို့ပဲမှတ်တာပေါ့။အခုမြင်တာနွားနို့ဆိုတော့နွားနို့နွားနို့နော်။
နွားနုပဲမြင်တယ်မှတ်တာပေါ့ရေကြီးလေရေရေရေလို့မှတ်တာပေါ့ကိုယ်ကကိုယ်မြင်တာအဲ့လိုပဲမြင်တာဟုတ်ခုကြမှာရှေးစိတ်နောက်စိတ်လေးကိုတိလာတာမျက်စိကနွားနုမြင်တာမဟုတ်ဖြူတာမြင်တာရေမြင်တာမဟုတ်ကြီးတာမြင်တယ်ဆိုတာဒါမျက်စွာဘုရားဖွင့်မှာတိရတာဒီရှေးစိတ်နောက်စိတ်တန်မိုးတာကြီးတယ်အဲ့တော့စိတ်ထဲမှာကိုယ်ဘလောက်ဒီ မောဟရီရှိကြတယ်မြင်လိုက်တာနဲ့ရေးမြင်လိုက်တာနဲ့နွားနှုတ်ဖြစ်နေတာပေါ့နော်ဒီလိုပဲသိတာပဲမြင်တာအယောင်လို့ကျွန်တော်တို့စိတ်ထဲမှာမပေါ်လွင်ခဲ့ဘူးမပေါ်လွင်ခဲ့တဲ့အတွက်မြင်မြင်နဲ့မှတ်ဆိုတဲ့သဘောတရားကိုကျွန်တော်တို့နားမလည်ခဲ့ဘူးမြင်လိုက်တာနဲ့အပေါ်မော့ကြီးလဲမိုးကောင်းရင်လဲတွေ့မှာပဲကျယ်ရီလို့စိတ်ထဲမှာကျယ်ရီပဲမြင်နေလားတွေပဲမြင်နေဒီလိုပဲသိခဲ့ရတာ မျက်စိမြင်တာမိုးကောင်းငယ်မြင်တာမဟုတ်ဘူးအယောင်အယောင်ပဲမြင်တာလမြင်တာမဟုတ်ဘူးဖြူဖြူဝိုင်းလေးပဲမြင်တာအားလုံးနားလဲအောင်ကျဲမြင်တာမဟုတ်ဘူးလက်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 ဆိုရအယောင်လေးပဲမြင်တာလိမ္မော်ရီတို့လိမ္မော်သီးတို့မြင်တာမဟုတ်ဝါးဝါးအယောင်လေးပဲမြင်တာဒါပေမဲ့ဒီမြင်မြင်နဲ့မှတ်ဆိုရအာယုံနဲ့စိတ်ပေါ့နော်မျက်စိမြင်စိတ်ကအယောင်မဲသိတယ်ဆိုတာကျွန်တော်တို့ ဘယ်သိဖို့လွယ်ပါ့မလဲမြတ်စွာဘုရားမဟောကြားပဲနဲ့မြတ်စွာဘုရားဟောကြားခဲ့ပြီးတော့မဟာသီဆရာတော်ဖျားကြီးတို့သင်တရားတော်ကမြင်မြင်နဲ့မှတ်ဆိုရကျွန်တော်ကဒီလိုစိတ်ထဲမှာလွယ်လွယ်ကူကူမပေါ်လွင်ခဲ့ဘူးအဲဒီတော့ကျွန်တော်တို့ဒီမြင်ရသည်နဲ့မြင်ုံမြတ်ဖြစ်လိုက်တာမြင်မြင်နဲ့လို့မြင်တာလေးကအယောင်လေးပဲပုဂ္ဂိုလ်တ္တဝါတွေမဟုတ်ဘူးပုဂ္ဂိုလ်တ္တဝါဒွဝတ္ထုတွေအ
Young soon, I general, Upama general of your jam. You know, say they are below chinny, loot, the amiara, leather, the eye, you're waiting here. Jocatacu, those angel, Upama, your jada, general, TGL, and Mari, Mari, say they are below the joke here, Mari, look you later. Joke here, Mari, look you later. Joke here, Mari, as well. A kind of man, neither I seen a draw to in it. Imagine will let your care pint hand the loop or not your camera, the pint and marret that did she near. You love it since Annie. Neonji is a leon. The leon and neon lare. The loo you sat, you know. The leon and neon lares or the leon near pint the loo you sat. A young new biopia. I imagine a valley pioke lesser. Mount Nebona. Mount Nez and Lua Babjama, Mount Mabon, ya yaw be go. And ya, Mulu Mount Nebona. Din ya, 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 Mount Wara, when ya, to a year to get a she, Kaima Yudhara. A man of Mount Wara, Behamamla. Nero, Laru, Jeru, a lion little laga ladro, jay on little jay, and if you lay on the pin it low. I generally delu since I get. The body and the coon in it, Bruma pine up, Yamu pen at the Bawaria, the body and the coon in it, say Tema, a kayama, kindlu, dwellu, pine do machine, pine do me at the wall to say Tema, a balling it. Mongas, Behamamala, Nilu, Niani let Leon trailer at home. Monga, Beham found you, Beham Lani, a legend of Biolomia. I imagine a movement, my mother, Mamma Bonya, y'all be goes to it. I am ya, you, Kaima, you be on ya, jump of Mount Evian. Yeah, Dinali, where she, General, since I've been. Mongna saw a young little tap. Mongna saw a young little tap. Young the Bodwa, General. But cook, who see out of here, if you're like there's a galley to come, she alone net up where come. Mean like look, kind like pa, mean now, my guy me. You know, I mean, kind loo yard 18 hour, but you let a kaima you turn out. Kind loo to a loo yard. Yes, yeah, mean I young man, to one kind ye, a young brom mamma do, Mara Biora, Pura Eda, they were dreaming. A young so, mamma kind loo to a loo me out, tea on the warm yard. You know, a young yet the water that go, yeah, I'm just sat at you, say Tema, Mabolu, and yard.
Rajamlu. The young yet the body that they go mean like that, and need them, mamma, need though a mad me, now me though at that is where I at that moves where the car at the wall pop your dear. A ways up at the night, so we never and yell to Arab. Me and me never done it. Yeah, never. A general tin the little bono. A long nunyan thing with any ally. Parmesan, if I shouldn't be able to go to my g. Yidema he do babu, I did that he don't tattoo. Shit me at the air, I'm a young and she did low all I done it. Jump she low, Joji, jump jugglo, Joji, with this I live at damn your dear yard or rabbit. Yanema, bold and what up. I know, Daddy, I like up shit that on Bobo. Shit me at him, my young she is a jiggle divo, so I let Dave Warriga. But me, she get jarred a pokuri, thinking yard or apple. Good lady, we are mimin and maple, no? Nalina, the Aya was raga. Timmy and I, Dalia, a young lady, a young lady, the body at the tepe, you know, pine lo meow, pine do lemme shoe. The mamma, the only that tepe, a kaima nitaya lemme shoe. Say, Tema, temple later, and a killita, you puke jar. Who is an army and light and a book that were drawn to the door? Kaima, you need it. Narne to ne, you need it, so. Killita, Jane, the woman, Kuama Kanzahu did. Sorry, Majabu. Rajamlo, me mean a mess, what time what thing may be, Ushin, I should say, be now say my three leashing. Jiminamo, Jiramina, Puram, Jinamo, Noano, Jinamo, Puramina, Zuraga. Go at that thing, Yadina, Bioni, Daddy. Go go, I mean at the worry, Mama. Send it that this was a long loop chin, a young little that. Together? Who ain't a young doama, I do a canzada lama. No? I damn it, do they do that, madam? Naga jara, a diamond nare when no yard, a diamond loy bama when no meal. Since I ain't low labor. I may tok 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 jala janet in a row and knock a sang a pin. So jada mima than lu than quid and bono. I lure a gumchigona. Kunawa, a young solution and ne young la, young jay young. A jay dama dipping a jay, nay a jay. Romina, young solution, the young broom mamma by moves. Neon and lunch out there by jar, a jay jar. Hey, ye bruise, the donga ye po. Mano ne young jid and lunch out there, a link well, the among the. Beam malara mau. Tu tu bodu sampai polar. Yang ni tetep tu body ali. Pain tu lemiau, pain tu lemisi. Sejak mana alu mabaro ayi beru ayi dengan ayi bo. Tiang ayi log luakura, senlen. Emeh jenaruh mah ati buari apsi zikir parmi hari ne di buah mah tungda senyai ne. Hari ya mah biji zon ne tu. Jenaruh bama mah biji jarab. Tiang jang mau. Jenaru, niye ni lo. Tiaga bahadi di tiaga yang ni ni, macam suami alih dengan jaga warden, parmi apa sila raja jenaru go, ke orang lupa mau, luai orang lupa, apa juga le. Di pinggul ramya suami alih letak raya, ni pinggul, yang lu ya ni bi, ti ni bi di lanyang ti ni balu jarah le, suaga jenaru luai luai ku ti miao. Tiada naik mood dua pon, orang jenaru dua jangan ni ada. Kalau jenaru dua lewat kan, lupa ke bini jenaru ni apa pun, ane muri jang. Tiada kete sebab biang biang biar tenda lupa ni dia. Tiada kete sebab yang sebab biang biang biar tenda lupa biang ni. Kalau yang sebab biang tapi nyuda ni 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 ini dah resari ada kemana apa? Kuah kunek, tanya si gudi bingun ya. Tuk dan di tenari mana yang sebab biang belu hujan ke. Kuna tanya tanya le senjatin lepo, no? Kuna madam yang ada dua lalu ni lojeng le, jenaruh mian suami ayat tapi nyuda nyanyi naulai ni luar oleh beroma ya mama. Tuk dan di tengah liri mian suami ayat bagus, ujian dia. Tu ye, wadnari ati ya neta muri ego lay piyo, hoja tuare tu. Tiari di mian tuare tu, tuk dan di tengah liri alon neta puai kau neta tiari cipar, jenaruh ne, ni sasa di cipar, no?
အဲ့တော့သူတေသူတပ္ပံကြာကြာယုံများဆိုတာမာသီဆရာတော်ဘုရားကြီးကဘာပြောလဲဆိုတော့ချွတ်ချွတ်ချွတ်လို့ကြားလိုက်တာနဲ့တရေကြောက်တဲ့တူလို့ဘယ်လိုဖြစ်သွားနောက်စိတ်မှာတရေဖြစ်သွားနားထဲမှာချွတ်ချွတ်ချွတ်အတန်လေးပဲဒါပေမဲ့တရေကြောက်တဲ့ပုဂ္ဂိုလ်ကနောက်စိတ်မှာတရေချောက်တယ်လို့ယူလိုက်တဲ့အတွက်အကောင်အထည်ကြီးဖြစ်နေအတန်ကြီးကဘာဖြစ်သွားတော့တရေကြီးဖြစ်သွားတာပေါ့ အဲ့ဒီမှာကျွန်တော်တို့သားတွေသမီးတွေယောက်ျားတွေမိန်းမတွေတို့ကြားရင်အခုကြားလေအတန်းပဲကြားတာဒါပေမဲ့ကျွန်တော်တို့စိတ်ထဲမှာတော့အလုံးထည့်အကောင်းထည့်တွေပုဂ္ဂိုလ်တ္တဝါတွေဖြစ်နေရပါတော့နော်ဒါလေးကအလွန်စဉ်းစားဖို့ကောင်းတယ်ကျွန်တော်ရှေးစိတ်နောက်စိတ်ကိုသင်တဲ့အခါမှာဒေါ်လူကြတာရှေးစိတ်ခွေးလူတိတာနောက်စိတ်လို့ဒါလေးသင်ပေးပါတယ်အဲ့တော့ဒေါ်ဆိုတာကနားထဲမှာဘာပဲဝင်တာအတန်ပဲဝင
English am a dead dead do dolu do abjoji do quilumati. Then the cuve do jar later. Gumatet de bada the gari, bjoja so jarre kama, go bahama mati, a tani never jar. No, narema, then the cuny never win la da dosura. Now be made general, she say got dolu jabi, no say jama, quilu di rekama, account a nina di, no di chido de immediate one. Chili jong. ကောင်းတဲ့ဤနေနေတည်တည်သွားတာအဲ့ဒါကမောဟရဲ့အစွန်းနဲ့ကျွန်တော်တို့ထဲမှာစတင်ပြီးတော့စိတ်ကကြားရင်ကြားတဲ့အတိုင်အတန်လေးလို့မတည်တော့ဘူးကျွန်တော်ယူတစ်ခုစမှားသွားပြီခွေးလို့တကယ်ယူပြလိုက်တာအဲ့တော့နားထဲမှာကြားတာလဲအတန်ကယုတ်ကြားတာလေးကနားပေါ့နော်တော့ကြားကြားတယ်မှဆိုရလဲနောက်ကြတော့ပေါ့ပေါက်သွားတာပါပဲကြားတာလေးက တန်းတိတော်တာလေးကအတန်ကယုတ်တိတော်တာလေးကနန်းပေါ့နော်ကြားစိတ်တည်းရုပ်နဲ့ပေါ်ပြီးချုပ်သွားတာပဲခက်တာတခုမှမပေါ်ပါဘူးတော့လို့ပြပါလိုက်ပေါ်ပြီးချုပ်တာပဲဖြစ်ပြဆိုတာတိတ်ပြီးတော့လူတွေကတွေးကျင်နေကြတာအမှန်တော့တွေးနေတာပါပဲဒါကိုဖြစ်ပြမှန်သူတို့မသိဘူးပြင်တော့လို့ကြားလိုက်တာနဲ့အဲ့ဒီကြားတဲ့တန်လေးပေါ်ပြီးချုပ်သွားတာဒါပေမဲ့ကျွန်တော်ဆဲမှာတော့ခွေးဆိုတဲ့အတ္တကြီးက
တကယ်ခွေးသွားကြည့်လေသူကမသိတတ်တဲ့ယုံနဲ့သူမှလည်းသိတတ်တဲ့နာမသူလည်းမြင်ကြနံစားထိတွေ့သူတုံးလည်းအဲ့လိုရှိတာပဲသူလည်းဒါပဲသဘောပေါက်အဲ့တော့ခွေးလို့သိလေယုံနံမယ်ယုံနံလို့သိလေလို့ရှိရင်ယုံနံလို့ယုံနံဆိုတာမမြဲဘူးဆိုဆရာဘယ်လိုသိလဲလို့ပြောလိုက်မယ်အခုယုံနံလို့ကြားကြည့်အခုကြားတဲ့ယုံနံအကြပြီပြတ်တော့တာပဲအဲ့ယုံနံပြတ်တာပဲယုံနံလို့ကြားလဲယုံနံဖြစ်ပြဲဆိုတာအထူးစဉ်
ကျားတဲ့ယုံနဲ့မရှိတော့ဖြစ်ပြီးပြတ်သွားတာ။နာမှာကျားတဲ့ယုံနဲ့အဲ့တော့စိတ်ထဲမှာသူကမြင်သွားတာသဘောပေါက်လွယ်သွားတာ။အဲ့တော့မာသီဆရာတော်ဖြစ်ရဲ့ဘာပြောလေးတဲ့ဆိုတော့မင်းတို့ကအဲ့အပြင်မှာကိုသာသမီအွယ်လေးတွေတွေ့ရင်တားရီသမီးတွေမခေါ်ဘူးလားတဲ့။အဲဒါဘေးကွန်းနဲ့ခေါ်ပါတယ်ပေါ့နော်။ ကိုသာသမီမဟုတ်ပင်နဲ့လေကိုသာသမီအွယ်လေးတွေတားရီသမီးခေါ်ပြီးစကားတွေပြောကြတယ်။မင်းတားရီသမီးတွေလို့ခေါ်တယ်မင်းတကယ်ယူလာတယ်အာမယူဘူးတဲ့။ခေါ်ယူမဲခေါ်တာကိုသာသမီရွယ်။အိမ်ကြလေကိုသာသမီတွေမခေါ်ကြဘူးလားတဲ့ခေါ်တယ်တားရီသမီးတွေ။အဲ့ကြဘလို့အဲ့ကြတကယ်ယူခေါ်တာငါသာသမီလို့မပြောပင်နဲ့လေ။အဲ့နှစ်ခုပဲ။ ตาอีตมี้อีหลุรขอดาเวไอ้นครอ่ะไม่ตู่ผู้ชื่อเนี่ยบาหลุไม่ตู่ดาแต่เกตั้งไปถ้าหลุงางาอุษาสุบิยตาตมี้แลยุ่งเนี่ยแหนมั้ยกูอเปญมาตุ้ยแต่ตาอีตมี้อีหลุขออยู่เนี่ยขอดาแลตู่ยุ่งเนี่ยแหนมั้ยอตุตุเวงาเรมาจ้าแต่ด้อหลุจ้าลุชินอตั้นยุ่งจ้าดาแลแหนมั้ย ခွေးလို့တည်တော်လဲပြဿနာမရှိတော့အဲ့ခွေးလဲပါလဲယုံနဲ့အကုန်တူတူဖြစ်သွားတယ်။ဆရာကြီးတို့ကဒီဖရင့်နဲ့သဲဆိုင်ဆိုပြီးလူတွေနားလဲအောင်။တရားထုတ်တယ်ဆိုတော့ဒီဖရင့်ကနေသဲဆိုင်ဖြစ်သွားတာပဲလို့သင်ပူပါတယ်။ဒါပေမဲ့စိတ်ထဲမှာမပေါ်လွင်ခဲ့ကြဘူး။စိတ်ကငြင်းရေးမလဲဘူးပေါ့နော်။ငြင်းသဘောပေါက်သွားတာပါပဲ။ထွေထူးတော့မဟုတ်ပါဘူး။
ແມ່ຈ້າຈ້າແດ່ແມ່ສວຍສະການລີ້ຕະຄົນອາທີ່ໃດຊິບາແມ່ງໍບໍ່ຕິດຢູ່ຈ້າຈ້າແດ່ແມ່ແມ່ເຮົາແມ່ແລ້ວຍ່ານແນ່ມາປໍລົນຫມູ່ສາທີ່ຊິໄສນောက်ໄສດີ້ທີ່ຕິດລະແດ່ຂາຈາກໍດາລີ້ດີ້ກູຈົນເຮົາປາຍແມ່ງຊ້າຈາຕະບໍປောက်ລະສິ້ນຊາດັດລະທີ່ຈ້າຈ້າແດ່ແມ່ສາແມ່ໃດແມ່ທີ່ທີ່ແດ່ແມ່ເນາະ ที่ที่เดิมมาสร้าก็တော့ตะเกอ้าช้าเสียก้าวน่ะก็ซ้นล้นเสียတော့พระยีเวบุเสียတော့พระยีเจนน่ะฤทธิ์ถุยลีกาลีลุ้มมณีเนี่ยกว่าวินลีถั่วลีมาตะทีแท้ทีตะทีแท้ทีด่าไปลุ้ดต่อสู่ပြောต่อล่ะดีตะคู่เด้เนี่ยเวที่เดิมที่เดิมพอมาอวิชชาเป็นตนาชุบนิพพานยောက်ต่อจะดาเวตบอปอกပြော တလောကလုံးဒါပဲတတ္တဝါတွေအလုံးတလောကလုံးကဒါပဲဆိုမြင်သွားတာပဲဘလို့အားကြပဲကောင်းလေအများကြီးမလုပ်မနေတော့ဘူးစူးစူးဆိုင်ဆိုင်နဲ့သဘောပေါက်အောင်လို့တော့ဘလို့သိသွားတလောကလုံးဒါပဲဆိုတာနဲ့အဝိဇ္ဇာပဲတဏှာချုပ်ပြီးနိဗ္ဗာန်ရောက်သွားတာပဲကျွန်တော်တို့ကအဲ့တော့ဝိညာဉ်တွေဝိညာဉ်တက်မှတ်တယ်ဘဝိတ္တိဆိုတာမနှောကိုပြောတာပေါ့နော် အဲ့တော့မနှောမှာကျွန်တော်တို့ကစေးနေကော်ဖီတိတ်တောက်ပါအောင်ဆိုတော့ဗဇက်ကကော်ဖီတိတ်တာမဟုတ်စေးနာတိတ်တာစေးနာလေးပေါ်ပြီးချုပ်တယ်ကိုယ်နာမည်ခေါ်လဲတညာလေးပေါ်တယ်ပေါ့နော်ပေါ်ပြီးချုပ်တယ်အရဟံလို့ရွတ်လိုက်တာလဲပါဠိလဲဆိုတညာလေးပဲဘုရားရှိခိုးရင်ဒီလိုလေးပေါ့နော်ကိုတိကမြန်လေးတွေမနှောမှာဖြစ်နေတာအဲ့ဒီတိလောက်ပဲငါလိုလဲမြူငါကော်ဖီတိတ်ရတယ်ငါကဘုရားရှိခိုးနေတ
ဒီအလေးမမြဲဘူးချုပ်သွားတာပဲအမှန်သိသွားတာအဲအလေးကိုပဲနေတ္တမမနေတော့မတ္တမိနမေတော့အတ္တတိဆိုတဲ့ငါဟာမဟုတ်ငါမဟုတ်ငါ့အတ္တမဟုတ်ဒီမြင်နာကြတာနန်းနန်းစားတာထိတာတွေးတာလေးတွေအပေါ်မှာမြင်မြင်နဲ့မှကြားကြားတယ်မှထိထိတယ်မှနန်းနန်းနဲ့မှစားစားတယ်မှထိထိတယ်မှတွေးတွေးတယ်မှနဲ့ဒီလိုလေးနှလုံးသွင်းလိုက်တာနဲ့ ဒီဘုံမှာအဝိဇ္ဇာပယ်ပြီးတဏှာချုပ်တဲ့နိဗ္ဗာန်ရောက်တဲ့လုပ်ငန်းစဉ်လေးပါအလုံးနှစ်သက်ဖွဲ့ကောင်းပါရဲ့နော်ကဲဟုတ်ပြီအဲ့တော့မာသီဆရာတော်ဖေးရမြင်စေ၌စိတ်အစဉ်ဖြစ်ပုံဆိုပြီးစိတ်ဖြစ်စဉ်လေးကိုရေးထားပါသေးရဲ့ဖတ်ကြည့်ကြအောင်စို့မြင်စေ၌စိတ်အစဉ်ဖြစ်ပုံမြင်နေဆိုတာမျက်စိမှာထင်လာတဲ့အစဉ်ကိုသိတာပဲအဲ့ဒီမြင်စိတ်မှာကိလေသာတစ်ခုမှ
Lava, Dota, Moha, Sidi, Chitware, Tuedu, Jaya, Naya, Saya, Tia do Male, Say Chipo, a Singha, Dudu Babe, Erago, Sita, Nia Malu, Cobare. Obi, Dima, Bali, the Kub Yogina, Leather. Nessie, I mean, Nettima, Gilly, that the Kumam about, the legend of Yogate. Kum, yes, I mean, never mal. Means a lima, Bakili, the mammy, you, Dago, Tibu, take ye. Go and let the Bobo Lure to me, I'll be all over. Go and yes, I mean, a cheat and limina, ye mean, I'm a cheat and limin, never my lover, lem you, daughter, lem you, more lem you, means a lia. Now come and no aroma, I cheat a little, mamma, tea later, Jama, moha, now sicker. Age, come in and never that be knitted the voja in lover, manitted the woman jaws or daughter. Now say, Jama, lover, daughter, moa pieta. Yes, I mean, the water that them up, and lover, daughter, moa, mamma, she. Hello, Gilita, bem, my name, bema, machine, let the air, Gilita, bema, pite, will a pime chaya, dear, go say temma. Edoma, Gilita, my pier, now say my Gilita, pite, the pajang laser, let the bob bob go right. Oh, she say, go on me the three limits she lay down, and me mean a day the three limits she lay down, and now say my lover, daughter, moari. She name my lad, go go in the bob bob. Edo, dim, yes, I mean, etching my back, gilly da mamma, shabunaga, janema. Go tell my qua gilly that I mean, she did tenida. Go go go. Kalijama biobrinelle. Bobu, gilly da, me, she, go up, gilly da, machine, jungle, madida, agua moha. Penny, my gilly da, machine, wulu, madida. I don't mean, yes, my lakilly da, machine, loyal,
ကြားရဲ့နားမှာလဲအဲ့မှာကိလေသာမရှိဘူးနှာခေါင်းမှာလဲကိလေသာမရှိဘူးနန်းစိတ်မှာလဲစားစိတ်ဖြစ်ပေါ်တဲ့ယတာလေးတိတယ်ချိုးတဲ့ချင်းနဲ့ငန်းနဲ့ဆက်တဲ့ဓာတ်လေးတိတယ်ဘာကိလေသာမှမရှိဘူးကိုကပိုင်းပိုင်းနဲ့နဲ့တိရအောင်အဲ့လိုမတိတာကမောဟခက်တာလဲမဟုတ်ဘူးမတိတာမရှိကိုခန္ဓာကိုယ်မှာတစ်ချိန်လုံးအများကြီးတိနေအဲ့ဒီတိရလေးမှာကိလေသာမရှိဘူးတစ်ခါမှမစင်ញံဘူးဘုရားဘယ
ကိလေသာဖြစ်တော့တာပဲဒီထီးတဲ့အပေါ်မှာစိတ်ကတီးမနေမှသူကစိတ်ကမကျင်းမနဲ့ငါစိတ်တရားလည်းပြန်လိုက်တာငါတရားထိုင်နေရတောင်းမှကြာပြီစိတ်တရားခုထိပြန်နှုံးဆိုမှကိလေသာဖြစ်တော့တာပဲဒီထီးတဲ့အပေါ်လေးမှာကိလေသာလေးမရှိပါလားဆိုဟာဟာကိုယ်ခန္ဓာမှာလောဘဒေါသမောဟအငြင်းနေအဲ့လောဘဒေါသမောဟအငြင်းနေနိဗ္ဗာန်ပဲကိလေသာလေးမရှိပါလားလို့သိတဲ့အချိန်မှာပဲကိလေသာမရှိဘူး ဟုတ်လားဘယ်နေရာမှာကိလေသာမြင်တဲ့ပုံမှာကျင်းန်းဒီကြည့်နေတဲ့ပုံလေးပါမြင်တဲ့ပုံလေးကိလေသာမဖြစ်ပါလားကိလေသာမဖြစ်တာကိုမဖြစ်ဘူးလို့သိသွားတာအဲ့တော့ကျွန်တော်တို့ကမြင်တာကိလေသာအမြဲမဖြစ်ဘူးမြင်စိတ်ပုံဒါကကြာလေကိလေသာအမြဲမဖြစ်ဘူးကျွန်တော်တို့ကကိလေသာမဖြစ်ဘူးဆိုတာတော့မသိဘူး ဖြစ်တာလည်းမသိဘူးဖြစ်မှန်းလည်းမသိဘူးဖြစ်နေကျွန်တော်တို့အခုကမသိခြင်းများစွာပေါ့เนาะဘလို့ဟိုတရားဆိုတာစဉ်းစားတတ်တဲ့အလုပ်ဝိပန်ပိုင်းခြားတတ်တဲ့အလုပ်လို့သိမ့်မသိဘူးကျွန်တော်ကြာကြာထိုင်ပြီးတော့စိတ်ကြီးကိုအဲ့နေရာငြိမ်းနေနေတာပေါ့เนาะစိတ်တွေမပြတ်ဘူးအေးဂျင့်တွေတမထဝယ်သွားနေတာဒါကြောင့်မလို့ထိတာတွေအများကြီးပဲအဲ့ထိတဲ့နေရာလေးပါပဲကိလေသာမှမရှိเนาะဒါလေးကသိရေးကြီးတယ
မသိရင်မြင်းစိတ်ပြီးတော့မှမနှောမှနောက်လိုက်ပါကြမှာလောဘဒေါသမောဟဇောတွေဖြစ်တာဒါပေမဲ့ရှင်းစိတ်နောက်စိတ်ကိုမသိရင်မြင်းရေးမြင်တာမဟုတ်ကြည်တာမြင်တာရှင်းစိတ်ရေးလို့တည်တာနောက်စိတ်အဲ့လိုမသိလို့ရှင်ဒီစာနာကိုမလဲသိရကြည်တယ်ဒီစာကြောင့်နိုင်ကသိသွားတော့လဲရှင်းရှင်းလင်းလင်းလေးဖြစ်သွားတာပါပဲเนาะဟုတ်ပါပြီအဲ့တော့မြင်းတဲ့ရှုမှတ်ပရမတ်တိဘော ယင်းစိတ်ကပရမအစင်းကိုသာအာယုံပြုပါတယ်။ယောက်ျားမိန်းမစတဲ့ပညာပုံသဏ္ဍာန်ကိုသောအာယုံမပြုသေးဘူး။ဒါကြောင့်မြင်ပြီးလျင်ပြီးချင်းမြင်တယ်လို့ရှုမှတ်နိုင်လျင်ပရမအစင်းယုတ်နဲ့မြင်စိတ်ပရမဏံကိုအမှန်အတိုင်းသိပါတယ်။အဲ့ဒီလိုရှုမှတ်ပြီးပရမယုတ်ဏံကိုသာသိနေရင်ယောက်ျားမိန်းမစသည်ဖြင့်ပညာကိုကျန်သည့်တဲ့စိတ်ကူးတွေမဖြစ်တော့ဘူး။ ញញုံញ៉ဖြစ်လက်တန့်ဆိုတဲ့ဒေသနာတော်နဲ့အညီញញုံញ៉တွင်တည်နေပုံပါပဲញင်းသည့်ပြီးလျင်ပညာပေါ်လာပုံញင်းပြီးတဲ့နောက်မြင်တာကိုပြန်စင်ခြင်းနဲ့ចံသိစိတ်ဖြစ်ပေါ်တယ်ပရမចံသိစိတ်ကပရမအစင်းပဲတည်သေးတယ်ဒုတိယចံသိစိတ်မှာတော့ယောက်ျားမိမ့်မှစတဲ့ပုံသဏ္ဍာန်ပညာပေါ်လာတယ်တတိယចံသိစိတ်ကျတော့ ယောက်ျားမိမ့်မှစတဲ့အမိပညာလင်းပေါ်လာတယ်ဒီလိုပုံသဏ္ဍာန်ပညာအမိပညာတွေကိုသိသွားတာကမောဟ၏အစွမ်းဖြင့်အလွယ်အမှားတွေကိုသိသွားတာပဲမြင်တိုင်းချက်ချင်းရှုရတာကဒုတိယဉာဏ်သိစိတ်ဖြင့်ပညာအလွယ်တွေကိုအာယုံမပြုခင်ပရမအစင်းယုတ်ကိုရှုမှတ်ရတာပါဟုတ်ပါပြီအဲ့တော့ဆရာတော်ကြီးကတေချာရေးထားပါ ဒီမြင်စိတ်ကပရမအစင်းကိုသာတည်တယ်ဆိုတာဒီတိုင်းစာရေးဖတ်တဲ့လူကတော့ဘယ်လို့မှမစင်ညံနိုင်ဘူးကျွန်တော်ရေးမြင်တာမဟုတ်ကြီးတာမြင်တာလို့ဒီလိုသင်ပေးမှနွားနို့မြင်တာမဟုတ်ဖြူတာမြင်တာတကယ်စိတ်ထဲမှာပေါ်လွင်တင်ရှောက်အောင်နှလုံးသွင်းဖို့လိုတယ်ဒါအလေးကထပ်ထပ်ပြောနေပြီနဲ့စိတ်ထဲမှာပေါ်လွင်အောင်ဘလောက်ရေးကြီးတယ်ဆိုတာခက်တယ်နားထဲမှာထုတ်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 ကြားလိုက
အဲ့တော့ဒီမြင်စိတ်တွေကမြင်နေဆိုတဲ့ဟိုကအယောင်မင်းမြင်တာဥပမာအပြင်ကယောက်ျားမိန်းမရေသွားမကြည့်နဲ့ကိုယ်အစင်ကအဲ့အစင်ရှိတာမဟုတ်ဘူးကိုကကိုဝိုက်ဖို့လေပြီးစာရွက်ပေါ်ပြည့်တရားအထုတ်တယ်ဆိုထင်းတောင်မထင်ဘူးအဲ့လိုအားထုတ်ရမှာကိုကကိုစာရေးကြည့်စာတော့ရေးတတ်ကြမှာပါဒီခက်မှာ Bayu ya yila la le so, jenaro ma lo
Jong Sani, ye at a body came out of Germany, Mujuria, ye near a lady. Edo, show a dead jigger of Sam Yido. And a general net dream at Drew, Piazza, ye can. Edo, we better than a Mujo de Nanja, Masapian, ye at a. Hello, Jen. Hello, ye am my letter. The way to Yaple, ye chat. กายิอัตตะเลลุเลกายิโอยับเลยีจาวัสิณโอยอกจาลุยีนอกตะลุงอ่ะมะลุงญิเตนัตตะวัสิณะลุงบ่เมิ่มมายีมะเมิ่มมาลุยีสายีไว้บุบบ่เว้ยဖြစ်ဖြစ်ကိုးစားရွေးပေါ်ပါပဲဖြစ်ဖြစ်ညင်နာဗာမြင်ရလွယ်ဆုံးပြောပြစလုံးမဲ့မြင်ရ ဒါပေမဲ့ကိုယ်ကစလုံးလိုတည်လိုက်တာလားယောက်ျားမိန်းမလိုမြင်လိုက်တာနဲ့ကိုယ်စိတ်ထဲမှာယောက်ျားမိန်းမဆိုရင်တည်ရိုးတည်စဉ်တိုင်းပုဂ္ဂိုလ်တတ္တဝါတစ်ခုအနေနဲ့တည်သွားပြီလားဆိုတာကိုယ့်အကိုစဉ်းစားကြည့်ပေါ့အဲ့ဒီတိုင်းပဲအိမ်သာသွားလို့ရှိရင်လေးရဲ့ဂျန်ဆိုပြီးတော့မိန်းမဆိုတော့ကောင်းပုံလေးနဲ့အလုံးလေးနဲ့ဂါဝင်ပုံတတိကံလေးနဲ့ချီအောင်နှချောင်းလက်နှချောင်းလေးလောက်တာလေ
ကိုယ့်ကိုလဲဆွဲကြည့်စာရွက်ပေါ်ကိုယ့်ကိုဆွဲကြည့်တရောင်လေးရောက်အလုံးလေးလောက်တော့ပုံသဏ္ဍာန်ပေါ်သွားတယ်ရှိတာအရောက်ကိုယ့်ကိုလဲဆွဲကြည့်ကိုဘောပင်လို့စောပင်လို့ထဲမှာပါပဲရှိအရောက်အဲ့ဒီအရောက်ကနေဆွဲလဲဆွဲရောဘာထွက်လာလဲပုံသဏ္ဍာန်ထွက်လာတယ်စာကြီးလို့ရှေးစိတ်ဖြစ်စဉ်ကြီးကိုစိတ်ဓာတ်နေရာမှာယူသင်နေရာဝီထီစဉ်ကြီးဆိုလူတွေကမလိုက်နိုင်ဘူးလက်တွေ့လု
and a bob and a young machine is what I think the avon since I end up at it. Chai ye lay deca, papchet. Pondran. Pondran, no mamma do salumption, the old man. Pondran lady, bodara. Ay, Pondran lady, jama. And me, ya. Yakuja, main master, Pondran mamma, like your papchet. Me, ya. Do we two yabla ye chakatago? Ruma, main mamma papu. ယောက်ျားပဲဘာလို့ပုံသဏ္ဍာန်မော်မူတည်ပြီးတော့အမြည်တွေဖြစ်လာလေဒီအန်ဂျန်ဆိုရုပ်ပုံလေးဘောင်းမီနဲ့ရုပ်ပုံနဲ့ကာဝန်နဲ့ရုပ်ပုံပဲကာဝန်နဲ့ရုပ်ပုံကိုကြည့်ပြီးတော့ဘုရားယောက်ျားမပြောဘူးဘောင်းမီနဲ့ရုပ်ပုံကိုကြည့်ပြီးတော့ဘုရားမိမမပြောဘူးပုံသဏ္ဍာန်ပေါ်မှာမူတည်ပြီးဘာဖြစ်လာလဲအမြည်တွေဖြစ်လာတယ်ဒါပေမဲ့တကယ်ကိုလုံးလိုက်တာဘာလဲဆိုတော့ဝိုက်ဖို
ကိုယ်လက်ထဲမှာယောက်ျားမိန်းမတွေပါလာလာအယောင်မဲပါလာလာတော့ဒီလောက်ထီတော့မတုံးနိုင်ဘူးဇာတော့စလုံးရိုင်းရိုင်းပြောလိုက်တယ်ကိုယ်ကိုခတ်တုံးတုံးနေဒီလောက်ထီတော့မတုံးနိုင်ဘူးလို့တင်တကယ်အရှိတရားတွေကဝိုက်ပုပ်ပေါ်ရေးကြည့်ယောက်ျားတွေမိန်းမတွေပုံနေဆွဲကြည့်ပြီးတော့လက်နဲ့ပုတ်ကြည့်ဖြတ်ကြည့်လက်ထဲမှာယောက်ျားမိန်းမတွေပါလဲပါပဲပါအယောင်မဲပါလာဘာဖြစ်လို့လဲရှိတာအယောင်မဲရှိ
maintenance lo lo me ya bu lo byo ni ja lo ko ma tat da ma ti da phaw twe ma myin nai na ba shi me pya lo ya le twe ja ja tin pe lo ya de ka ran ko wa di the ko design ma ma ko sait ko le jin mu a ne ni lo da di lo byo lai lo shin khu ja le yauk ja mai ma so a tan ba shi da di a tan ko ba နာရဲဝနအတံမဲ့အတံရဲ့ပုံသဏ္ဍာန်ဖွဲ့စည်းပုံတွေပြောင်းပြီးတော့တခြင်းတန်တရားတန်ခွေးတန်ကြောင်းတန်စကားပြောတန်ရံဖြစ်တန်ဆဲတန်ဆိုတန်ဒီလိုတွေအများကြီးကြွယ်တော်တာရှိတာတော့အတံပဲမျက်စိနဲ့မြင်တာလဲအယောင်မဲ့အယောင်ပေါ်မှာမူတည်ပြီးတော့ဖျားပုံသဏ္ဍာန်ဖြစ်တော့လက်ဝှေ့ချီတာပေါ့ ยาวนี่เว้ยยกရှင်ဖြစ်လိုက်ยาวนี่เว้ยพญาปုံဖြစ်လိုက်ယောက်ျားปုံဖြစ်လိုက်မိန်းမပုံဖြစ်လိုက်ဘာပဲရှိလဲအယောင်တွေရှိတယ်အလုံးဒီခက်ကလွယ်တယ်သိပ္ပံမြတ်တို့တက်လာတဲ့အတွက်ကျွန်တော်တို့မှာလွယ်ကူအောင်နားလည်အောင်ထောက်ကူတွေအများကြီးရလာ
Nabi Majano say to my Messia, me, young Naga giant, a dance around a ball and machine shaggy, say there. But you lule. Go ye lila, don't that some chat, don't that some chat nine. The Madangaba, the Madady, so the swari, nanny, lean a metallo, no? Go seeker. Dajamulu. She the younger, Messia, me, a young man, Naga giant, a dame. Biojama. Pondrani immediately go say, now say him, a chip larry, a suraga. Gua could teach a local. And she say, we now say, ma, Trishi, Mingamia, Jaga, Mia, look, delighted, and me, young giant, a dance around it. Always up, eh? Dna choked whatever. I know, Bali, Georgina, lesser. Zia Bodagaya, Dwaro. Bodagaya, Dora, Indian, and Emma. Pascai to a sea. See there, Jama. See, I know, ma. The other valley, your ladies, I came a lamb or do I need it? The Indian and Mong Lady Young Apple. True. Mong Lady Young of Guamati, who were not I knock at Mudra. Bali Lemati, who eluli your late. Bali Lemati, who's raw. Genoa, she a tiny or genocide, teja, barbola, lesser. Though me and Bali Lemati, who's raw. Malilemati woosura, Madira, awaysa, teaching, Palilemati loop, Zaka, Violeta, teaching atana. A man, me, a sime, a young male, teeth like Lucian. Say them a Palilemati woosure, elo teaching it. The Wopchemala. Teaching at the Wopchin Laraga. A man, me, a young look, a man, Madira, awaysa, John. He come in Nepoma, Palles, teaching at an appellate. I don't mean a sense of Lucian. I say, my people. Did I mean you? Tabby met to a mohane later on, is it? Did I mean the me and the wine lamb, the mohave? Say, dear Bama, my boy. Tabby met, Pali lemma de wood to a cosy demma. Ta ways are net an apian me, cosy demma, mean a sinu delaying, so cosy demma. Did you net, lobati, choning it, me nebo? Ta. Chong yin at the word, yen emma, ballroom mokete. Better machida. Go ye no a bow woody. Di kuma bow robu. Di lo jama o yin dwara. Di say di good emma machido wala. And a bani lem at the woosura. Tama apino. Ways ha. She looked and now she did lemadina with the magino gina ha balila ha pada male. Di lo genero say di emma. She born it awa. Now say ma. Mamma did it, ways aja. Teaching at an option, the yellow, my name. Ero diniari would just have a mialama. Dilu say tema. Oh, me nebama. Dilu mabora awa. Ero, mamia wulazura, locama. Meeting lumida. Ya ain't teaching lumina, mokur, don't swear it needed tiny bomba meeting as an omida, babe. I mean, lagani, a digenia of mogu. Tahanakua, quavia chanama, shepard. Rajamulu, the area let to illum the body who lets sap in a theory in a diam of Chetalu. Let to illum any diam, let you look by men and antibio, go say tema. Me ming a mia sure, Halia, go tema, blue pieto ale, blue yin look. Yes, Raviama, Luja Bodaro, Bahia, Darus Riado. He look ways up at the natural killer than yea. Parmination if you did a bajan, you look. Say Tema, following ten shawm, yes, I be a hoja get a lace or a lily, she do la map shepard. Taro, go ye and alone to move on my moody be a coolie. Blue parry muries or broom, I'm a thing, I marble. I met the lonely tigwin yara, one mohari sap your pegwin yaraba. No, I hope I be. Hey, dog, sin like chip your sword and a heart at Amadi Sarah of Yay, Jesus, who are lia alone. Who do I yab when leave a get patchy ball? A sin I. ဖြစ်ပြက်စောတနာမြင်ရမှာအစင်းယုတ်ဖြစ်ပြက်ကိုမတိနိုင်ဘူးမြင်စိတ်ကအစင်းယုတ်ကိုမြင်ယုံမြပဲညာကမြင်စိတ်ဖြစ်ပြက်ကိုတိနိုင်တယ်မြင်စိတ်ရဲ့ဖြစ်ပြက်ကိုတိရင်မြင်စိတ်ကယူတဲ့အာယုံဤဖြစ်ပြက်ကိုလဲသုတ်တန်နေရတိတယ်လို့ဆိုပါတယ်ဖြစ်ဆက်ပြစ္ဆုတ်ပံကိုရှုရတဲ့ဆိုပေမဲ့ဇမ္မထပိဇန်စိတ်ရှုတာကို Chokbikaza, Anika, Bissopanguda, Shuti Yajin Chipare. Da,
Sadhu, sadhu. Hopefully, Dalidia, Kono Chamolo, Jinjo Lady told Taraba. You know, you pip ya, Logama, they have been yellow microscope on my chill like your daddy, Elo region or Dwigin. The gay Haga, she say no say is well. She say ga. Since the iron will wear you like yada. Theory yano. He iron young disapiate, who iron young who sapiate as well. Danyan, my general, I love a thinner. The wedge leggy lane, the iron net, the wedge, who wear leggy lane, who wear iron air, who wear sick. ဒီလောက်တည်ငိုလုံလောက်တယ်လက်တဖြစ်ကိုဂရင်းငါးအောင်ညောင်လောက်ရုပ်တည်ဖြစ်ပြနေဘလို့လို့ကျွန်တော်တို့သိမှာဒီရုပ်တည်ဘူးအဲ့တော့ရုပ်တည်ကိုလက်တိုက်ရိုက်မသိနိုင်ဘူးရုပ်တည်ကိုသိတာမြင်စိတ်ကတစင်သိတယ်ကြားစိတ်ကတစင်သိတယ်နာစိတ်ကပဲတစင်မသိရတာစားစိတ်ကတစင်ထီးစိတ်ကတစင်ဒီလိုပဲသိရတာအဲ့တော့ကျွန်တော်တို့တကယ်ရှေ့စိတ်နောက်စိတ်မှာတကယ်သိနိုင်တာဘီမြင်စိတ်ကြားစိတ်တည်းရ
အာယုံပြောင်းနိုင်စိတ်ပြောင်းတယ်အဲ့ဒီပုံမှာကိုယ့်ရဲ့စဉ္ညာဉာဏ်ကိုခြေပြုတ်ပြီးတော့ဒီအာယုံနဲ့စိတ်တွေဖြစ်ပျက်ကိုအာယုံနေရဲ့ဖြစ်ပျက်ကိုစိတ်ကဒီလိုအများပြင်သိရတာပါဒါမာသီဆရာတော်ဖျားကြီးတို့လိုရှင်းရှင်းလင်းလင်းတင်ပြနိုင်လို့နမုရှင်တော့ကျွန်တော်တို့စိတ်ပေတွေတင်ထားတော့အဲ့ဒီရှုတော့ငါပဲတွေးတယ်မှာပဲငင်းကြတာပေါ့နော်ကိုလက်တွေ့ရဒါလေးကလည်းအလွန်ဘုဒ္
Read him as a rattaping you than you need a jazz. I have a loyal biologian. I imagine a room, I took Danny, I bet, Tigwin Yari. Dava ways I bet than I shall wear. Go ye ka kill it than yam over. Go dainty, good alotia. Go the Lulina Lea. Not to go chasing now say, Zam my tare to a Zam Pramanon Sapien, a Zam win that I say. Hey, Zam not tare to a. Hey, Zam swear she say, Lee Pedro come and no say, ka sin yare. Senior Zapchidakama, Zansi Machido. Sanga, she say, Naka three line, San Emma pare, Riga pity, no Zanya and the pity lipchet. TPT lingo, senior, a pity lia pobi chopala. Coffee lit up on Lube, say Nali pobi chopala, coffee top on Lupura, she say, Pure be my senior and no sega, say Nali pobi chopdava lalo. Dango, Nika piso pango da. Shoot the agent shit, she say, and he kept your soap and that she say that. Damn, I've been Sierra, yes, I am a delivery. General, she say, now say they go. You know, damn, I'll read the queen, me again. A good general, she say, now say go, you know, the queen yammy. Alone, General, my young junior in your dead way. That's why I'm here, yeah. Then Jamuri, which General Toro lit the queen yammy. Nale kuni yammy. ဒါကြောင့်မလို့ဖြစ်စေပြစ်စုံပံကိုရှုတယ်ဆိုပေနဲ့လည်းကျွန်တော်ကရှေးစိတ်ပြီးနောက်စိတ်ကပဲရှေးစိတ်ဖြစ်ပေါ်သွားတာကိုနောက်စိတ်ကရှုရတဲ့အတွက်အနိကပြစ်စုံပံလို့သုံးသွားတာဒါကကျွန်တော်နားမလဲအနိကပြစ်စုံပံဆိုတာရှေးစိတ်နောက်စိတ်ဆိုမှရှေးစိတ်ဖြစ်ပြဲနောက်စိတ်ပဲအဲဒါလည်းမဟုတ်စရာတော့ဘူးဆရာကြီးပြောလို့ဒါကျွန်တော်တို့စိတ်တည်းကြရှေးစိတ်ပြစ်ပြဲနောက်စိတ်မဲ့ဆိုတာ
bobby choked the other. Sina bore a peep, peepy, peep, daughter, she say. Tribu miraga, now say, Sina can goodo, driga, and yang goodo. Can goodo a bori come and yang goodo a day pen boom as a bit care. She say, Pibia, now say, me, me, coffee later late than Sina lipo doba lalo. Ti do late than no neighbor and the care yakura, neighbor and a connection yakura. A jamulum yaso of yay, the aragon. Jana had a good to gan say Nado John Diwa, Mamma, Menyan Punyan and Nate Bango, Limian Soto and Memo Buna Made, Lusutan and Nigoncho Pare. Badu, Badu, Badu. In a day, then Sudan of Mia will be Yanaja Badu. Edo Buya, Mia Bonya, Chamya, Eti, Pime, Midi, Shibi Doja. Lama Gaube, Yauya Balu, Tudu Bawa, Jinle Yale, Doga Veda, Yama Eba, Magahu Damya, Madwe Yabe,
Tava heisa mingalagu yuega da dan ya zido yeni yaku yubyu damya nyabagagu miba zeya myoda hane goma saunja gozaun naga ayin sa yue shidamya lonzo bong dong zedi pipi damya Wini yaru yaja bade pinga witi nya dwe tadu kozido kudo amya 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 yudo muja bagonlo tadu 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 kudo amya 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 yudha mudya bhagong lo dadu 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 kudu amya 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 yudha mudya bhagong lo dadu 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 Bodha Dadana Siran Daitadu Bodha Dadana Siran Daitadu Bodha Dadana Siran Daitadu Bodha Myaswa Dadana Yawani Telin Sito Bodha Myaswa Dadana Yawani te ninzido Bodha miyaswa Tadena Yawani te ninzido Dadu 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 Ini maluja bodha do diharo Gokhoja pipa to Seya a atu jesu timare